Alome Mingla Washing, Tamagaro Assistant Tinsetu Handy Webpip Bari. Go H Blue, Mystery Kanagani, Brindari Alamo Nui Twiswane, Diale Juzulai Bari Shane. Tamari is in a liga, Dinimaro Brindaji Alo Adua. Twitra of Mangiri, Shapi Hogani Etango, Tinset be the Mari Pipari Shane. We only got a game with Sangway Sabu Gauli Adua, a song Tigo, Lipa, Dishubio, Kansa Abita Bang Shane. Like and share in LA, I'll be to a no? If you are video, subscribe notification bell. Number 2. The Titanic Prediction. Titanic emoji name of the case. Alome Zabu Zamelu Timari. Time may bring the dome of the case of the Kuro Shinibare. Aragaro, Jordi Hogan took it a yard of who she needed Surabari. Morgan Robertson Suduga, the Rick of the Titan, Titan the Mobia Senior Yosin Lukore, Sekuya with two Salandabogu, Jita Kibuari. Arisa Utemaro, the Modi de Ziga, Jigerone Dimebi, at the gate the Momalo Lamuza, Senior Ludomia, they saw Kitayare, look Jita Tabibari. Arisa Languro, Morgan Robertson, Titan the Momen Yokin, Sandani Alu. ชื่อยากูเซชิคุนิมาจีตาเกราเวဖြစ်ပါတယ်။ဒါပေမဲ့မော်ဂန်ရောဘတ်ဆန်ကဂျီလိုအရာကိုရှေ့ပြေဟောကင်းအဖြစ်ဂျီတာเกราဟုတ်လားမဟုတ်လားဆိုတာကတော့ဘယ်သူမှသိချာရရစွာမပြောနိုင်ခဲ့ပါဘူး။ဒါကြောင့်ဒီတိုက်တန်နစ်သင်္ဘောနင်းမြောက်မှုကစိတ်ချောက်ရှားစရာဖြစ်ရမှန်တစ်ခုလို့ထင်နေခဲ့ပါတယ်။စာအုပ်တွေကသင်္ဘောနဲ့အပြင်မှာတကယ်ပျက်စီးခဲ့တဲ့တိုက်တန်နစ်သင်္ဘောရဲ့တူညီမှုကတ
ရေခဲရောင်နဲ့တိုင်းမီးရဲ့နေရာကလည်းကွက်တိတူတူပဲပြီးတော့သင်္ဘောနှစ်စီးလုံးမှာစီးနေလိုက်ပါသူခရီးတဲ့အရေးအတွက်ကလည်းတူညီနေခဲ့ပါတယ်ကြာပြင်ဧပြီလမှာနင်းမြုပ်တယ်ဆိုရရင်သင်္ဘောနှစ်စီးလုံးနင်းမြုပ်ကြကသင်္ဘောဥပိုင်းကစပြီးတော့မြုပ်တယ်ဆိုရရင်အားလုံးလုံးဝကွက်တိတူညီနေခဲ့ပါတယ်အဲဒီလောက်တောင်တူညီနေမှာတော့ဂျာဟာတိုက်ဆိုင်မှုမဟုတ်ပဲအမန်တကယ်ဟောကိန်းထုတ်ထားတာဖြစ်နိုင်တယ်လို့ယူဆလို့ရပါတယ်နော်နံပါတ်Baba Vanguard and 911 Baba Vanguard ဆိုတဲ့အမျိုးသမီးကတော့မျက်မျက်မြင်ဘူဂေးရီးယားအမျိုးသမီးတစ်ယောက်ပဲဖြစ်ပါတယ်။သူမကသူမရဲ့ဘဝတစ်လျှောက်လုံးမှာအနာရက်ကိုကြိုပြီးဟောကိန်းညီအများကြီးထုတ်ခဲ့ပါတယ်။သူမကိုယုံကြည်ကြသူအများစုကတော့သူမရဲ့ဟောကိန်းတွေကတစ်ခုမဟုတ်တစ်ခုမှန်နိုင်တယ်လို့အကုန်လုံးမှန်တာမျိုးလည်းဖြစ်နိုင်တယ်လို့ယုံကြည်ပြောဆိုကြပါတယ်။တကယ်လေသူမရဲ့ဟောကိန်းညီအများစုကမှန်ကန်ခဲ့ပါတယ်။သူမရဲ့အကျိုးအကြောင်းဆုံးဟောကိန်းတွေမှာ 911 ရဲ့ Warning စီရာကြေကွေးဝေဖြစ်ရလေအပါအဝင်မေးဖြစ်ပါတယ်။ 911 ဆိုတာဘာလို့ဆိုလိုတာလဲဆိုတော့စတေမာလာစတေရနေတုန်းကဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုကိုဆိုလိုတာပဲဖြစ်ပါတယ်။အဲ့ဒီဖြစ်ရကြီးမဖြစ်ပြက်ခင်1989ခုနှစ်ကလေးကသူမကကြိုပြီးတော့ဟောကိန်းထုတ်ခဲ့တာပဲဖြစ်ပါတယ်။သူမရဲ့ဟောကိန်းကဓာတ်ရိုက်ပြောတာမဟုတ်ပဲတွေဝိုက်ပြောတာဖြစ်တဲ့အတွက်ဘာလို့ရင်းညွှန်းတာလဲဆိုတာသိဖို့ခက်ခဲလာပါတယ်။သူမကအမေရိကန်လူမျိုးမျိုးကိုယ်တွေတန်မဏိငတ်တွေရဲ့တိုက်ခိုက်ခြင်းကိုခံရပြီးပျက်စီးပြိုကျလိမ့်မယ်။အပြင်းမဲ့တဲ့သွေးတွေစီးဆင်းဆုတ်ဆုတ်သွားလိမ့်မယ်လို့ဟောခဲ့ပါတယ်။အများစုကအတိတ်တွေကြောက်ကြတာကတော့အမေရိကန်လူမျိုးမျိုးကိုယ်တွေဆိုတာက World Trade Center ရဲ့ Twin Tower ကြီးကိုရင်းညွှန်းတာဖြစ်ပြီးတမနီညက်တွေဆိုတာကတကယ်တော့လေးမြန်နေကိုဆိုလိုတာပဲဖြစ်ပါတယ်။ Twin Tower ကြီးကိုလေးမြန်နေကဖျက်တမ်းပြန်တိုက်သွားပြီးနောက်အဲ့ဒီ Twin Tower ကြီးပျက်စီးပြိုကျသွားလိမ့်မယ်လို့ဆိုလိုတာပါ။တကယ်လေစက်တင်ဘာလ17ရက်2001ခုနှစ်မှာ American New York မှာရှိတဲ့ World Trade Center ကြီးမှာအဲ့ဒီအတိုင်းအမေရိကန်ဖြစ်ပျက်ခဲ့ပြီးလူရပေါင်းများစွာသေဆုံးခဲ့ပါတယ်။ကြအပြင်ဘာဘာဗန်ဂါက1996ခုနှစ်တုန်းကကိုဗစ် -19 ကိုရိုနာဗိုင်းရပ်စ်ရောဂါကကျမတို့ရဲ့တကဘာလုံးမှာဖြစ်လာလိမ့်မယ်လို့သတိပေးခဲ့တာရှိရလို့လည်းလေ့လာသိရှိခဲ့ရပါတယ်။ဘာဘာဗန်ဂါရဲ့ဟောကိန်းတွေအများစုကမှန်ကန်နေတဲ့အတွက်လူအများစုကယုံကြည်ပြောဆိုနေကြတာကတော့သူမကဝိညာဉ်တွေနဲ့ဆက်သွယ်ပြီးသိရှိရတာဖြစ်နိုင်တယ်လို့လူတွေကယုံကြည်နေကြပါတယ်။နံပါတ်3 The Death of Lincoln Abraham Lincoln ဆိုသူကတော့ American သမရတဦးဖြစ်ခဲ့ပြီးတော့ American သမိုင်းမှာအကျော်အကြာဆုံးပုဂ္ဂိုလ်တဦးပဲဖြစ်ပါတယ်။ဒါပေမဲ့သူကသူ့ရဲ့သေဆုံးမှုနဲ့ပတ်သက်ပြီးထူးခြားစံကြယ်တဲ့အမည်အာရုံတစ်ခုကိုရခဲ့တယ်ဆိုတာပရိသတ်တို့သိလိုက်ရမယ်ဆိုရင်တော့လုံးဝအံ့ဩသွားပါလိမ့်မယ်နော်။
လင်ကုန်းကို1865ခုနှစ်ဧပြီလ14ရက်နေ့မှာဂျွန်ဝေ့စ်ဘူးဆိုသူကလှုပ်ကြံခဲ့ပါတယ်။အဲဒီလိုလှုပ်ကြံမခံရခင်အစိုးပိုင်းရဲ့အနေငယ်လောက်ကလေးကလင်ကုန်းကထူးဆန်းတဲ့အိမ်မက်တစ်ခုကိုမက်ခဲ့တယ်ဆိုတဲ့အကြောင်းကိုသူ့ရဲ့အရင်ကလှုပ်ဖို့ကိုင်မက်ဖြစ်သူဝါဟင်းလမွန်ဆိုသူကိုပြောပြခဲ့ပါတယ်။သူရဲ့အိမ်မက်ချင်းမှာသူကအင်ဂျီရောရဲ့ရှေးဘက်ခန်းလေးကိုဝင်သွားခဲ့ပြီးစစ်သားတွေစောင့်ကြည့်နေတဲ့လူသေးအလောင်းတစ်လောင်းကိုတွေ့ရှိခဲ့ပါတယ်တဲ့အလောင်းကောင်ရဲ့ဘေးမှာလည်းငိုကြွေးမိတန်းသူတွေများစွာရှိပေမဲ့အလောင်းကိုဖုံးအုပ်ထားတဲ့အကြောင်းလင်ကုန်းကတေဆုံးသူဘသူပေးွားလဲဆိုတာမမြင်နိုင်ခဲ့ပါဘူးအဲ့ဒါနဲ့လင်ကုန်းကနောက်ဘက်ကအဆောင်တယောက်ကိုနှိမ့်ကြည့်ပြီးဒါဘသူတည်သွားတာလဲလို့မေးလိုက်ပါတယ်အဲ့ဒီအချိန်မှာအဆောင်ကပြန်ဖြေလိုက်တာကတော့သမရတည်သွားတာလေအဲ့ဒီလိုအိမ်မက်မက်ပြီးနောက်၃ရက်အကြာမှာတော့သမရလေကိုတရားတနေ့နေ့ပြည့်လုံးကြံတက်ဖြတ်ချင်းခံပြရပြီးတည်ဆုံခဲ့ရပါတယ်ကိုတည်ဆုံမိအကြောင်းကိုကြိုးပြီးသိရတယ်ဆိုတော့ဂျာဟာအမှန်တကယ်ကိုထူးဆန်းလှတယ်ဖြစ်ရက်တစ်ခုပါပဲနော်နံပါတ်၄ Jane Dixon and JFK Jane Dixon ဆိုတဲ့အမျိုးသမီးကတော့နတ်ခတ်ဘီဒင်ဆီယာမှာတယောက်ဖြစ်ပြီးတော့35ရောက်မြောက်သမရဂျွန် F ကနေဒီတေဆုံးမှုကိုဟိုဂိန်းချုပ်ခဲ့သူတယောက်လည်းဖြစ်ပါတယ်။1963ခုနှစ်ကနေဒီလုံးကျန်တက်ပြက်ခံရမှုကယာစုနှစ်တစ်ခုအတွင်းထိတ်လန့်ဖွယ်အကောင်းဆုံးအချိန်ဖြစ်ခဲ့ပါတယ်။ဒစ်ဆင်က1956ခုနှစ်အစိုးပိုင်း9နှစ်ကြာလောက်ကလေးကဂျွန် F ကနေဒီတေဆုံးမှုကိုဟိုဂိန်းချုပ်ခဲ့တာပါ Break Magazine Interview မှာစိတ်ဆွဲအိမ်ရှိသူအဲ့ဒီအမျိုးသမီးက1960ခုနှစ်မှာရွေးချယ်တင်မြှောက်ခံရမယ်အမေရိကန်သမ္မတကရုံးမှာတည်ဆုံးလိမ့်မယ်လို့ပြောကြားခဲ့ပါတယ်။ယုံကြည်သက်ဝင်မှုမရှိသူတွေကတော့သူမရဲ့ဟောကိန်းကတေချာရမှုမရှိဘူးတိကျတေချာမှုမရှိဘူးလို့အခိုင်အမာပြောဆိုကြပါတယ်။ဒါပေမဲ့ Dixon ဆိုတဲ့အဲ့ဒီအမျိုးသမီးကတော့သမရကရုံးငန်းထဲမှာရိုးရိုးတည်မှမဟုတ်ပင်လှုပ်ကြံခံရပြီးတည်ဆုံးမှဖြစ်တယ်လို့အတိအကျပြောဆိုခဲ့ပါတယ်။အဲ့ဒီအငင်းပွားပွေဖော်ပြချက်ကိုထုတ်ပြန်ဖို့မဂဇင်းကညှိဆို့ခဲ့ပါတယ်။ Dixon က John F. Kennedy ရဲ့နာမည်ကိုဓာတ်ရိုက်ရည်ညွှန်းချတာမဟုတ်ပေမဲ့လို့သူမရဲ့အနာဂတ်ရှေ့ပြေဟောနိုင်စွမ်းနဲ့သူကသမရတယောက်ဖြစ်ပြီးသူ့ရဲ့ပုံစံအသွင်အပြင်ကဘလို့ပုံမှန်သိမြင်လဲဆိုတာကိုတီကြဖို့ပြကဖိုကိန်းထုတ်ခဲ့ခြင်းပဲဖြစ်ပါတယ်အရင်လောက်တောင်ကွတ်တီထုတ်ထားတယ်ဆိုမှတော့ဂျာဟာဒီသမရကိုရည်ညွှန်းနေဆိုတာသိချလို့နေပါတယ်နော်နံပါတ်5 Nostradamus and the Great Fire of London 1666ခုနှစ်မှာကြီးမားလာတဲ့မီးလောင်မှုကြီးလန်ဒန်မှာဖြစ်ပွားခဲ့ပါတယ်အဲ့ဒီမီးလောင်မှုက3ရက်လောက်ကိုကြာမြင့်ခဲ့ပေမဲ့အဲ့ဒီမီးလောင်မှုကြီးမကြီးမားလာအောင်တော့တားဆီးနိုင်ခဲ့ပါတယ်ဘာကြောင့်လဲဆိုတော့လူငယ်ရဲ့နှစ်ပေါင်း100လောက်ကလေးကအဲ့လိုမျိုးလန်ဒန်မှာမီးလောင်မှုအကြီးစားကြီးတစ်ခုဖြစ်လိမ့်မယ်လို့ခေါင်းအဲ့လိုမျိုးပုံစံကြပြတဲ့ပုတ်ထွက်ခဲ့ဘူးလို့ပါဒီကြပြကိုရေးသားသူကတော့မစ်ရှယ်တီနိုစထရာဒမ်လို့ခေါ်တဲ့ပြည်သစ်ရှေ့ပြည့်ဟောသူတစ်ယောက်ပဲဖြစ်ပါတယ်သူ့ကိုနိုစထရာဒမက်ဆိုလဲလူသိများကြပါတယ်သူဟာသူ့ရဲ့ဟောကိန်းတွေကို၄ချောင်းတစ်ပုတ်ကြပြပုံစံနဲ့ရေးသားလေးရှိပါတယ် The Great Fire in London လို့ခေါ်တဲ့ဟောကိန်းကိုဘာသာဝါဒအယုံကြည်ကင်းမဲ့သူတွေကဒီဟောကိန်းဟာအနာဂတ်မှာဖြစ်လာနိုင်တယ်လို့ယုံကြည်ခဲ့ကြပါတယ်ဒါပေမဲ့လေအကြောင်းအရာတွေတော်တော်များများကြောင့်ဒီမီးလောင်မှုဟာဖြစ်နိုင်မှာမလားဆိုပြီးတော့ဝရဝါဒဖြစ်ခဲ့ကြပါတယ်အချို့လူတွေကြတော့လေဒီလူဟာစိုးအပ်တဲ့ပညာနဲ့ခံမမီးရေးသားခဲ့တာလို့ယုံကြည်နေကြပါတယ်ထင်မြင်ချက်တွေဘယ်လိုပဲရှိနေပေမဲ့အဲ့ဒီလူရေးသားတဲ့အတိုင်းကိုအမှန်တကယ်ဖြစ်လာတဲ့အကျွတ်သူဟာတကယ်ကိုအထင်ကြီးစရာကောင်းလာတယ်ပြည့်တဲ့ရှေ့ပြဟောသူတယောက်ဆိုတာကတော့အသေးချပါပဲနော်ဒီနေ့မှတင်ဆက်ပေးသွားတဲ့ဗီဒီယိုလေးကိုအဆုံးအထိကိုလိုက်ပါကြည့်ရှုပေးကြတဲ့ချစ်ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်နောက်နေ့မှလည်းဒီချက်ဒီချက်စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးနဲ့အကျူပြန်လာခဲ့ပါမယ်နော်